ကိုခိုင်မျိုးမှာရှိတဲ့ဖြူဟာကုန်းကိုမြောက်ပိုင်းမဟာမိတ်အဖွဲ့တွေကထိန်းချုပ်လိုက်ပြီလို့သိရပါတယ်။တမိသားစုဝင်အများအများလာရှုကိုတင်းရှောင်သွားတယ်လို့သိရပါတယ်။ရှမ်းပြည်မြောက်ပိုင်းကိုခိုင်မျိုးမှာရှိတဲ့ဖြူဟာကုန်းကိုမြောက်ပိုင်းမဟာမိတ်သုံးဘက်ကထိန်းချုပ်တဲ့ပြီးတဲ့နောက်မှာတမိသားစုဝင်တွေဟာလာရှုမျိုးကိုတင်းရှောင်သွားတယ်လို့သတင်းတွေထွက်နေပါတယ်။ကိုခိုင်ဖြူဟာကိုပြီးခဲ့တဲ့2024ဇန်နဝါရီ9ရက်နေ့မှာအပိသက်ထင်းချွတ်နိုင်ကြောင်းမြောက်ပိုင်းသုံးဘက်ကသတင်းထုတ်ပြန်ထားပါတယ်။အသေးစိတ်ကိုတော့ထုတ်ပြန်ခြင်းမရှိပါဘူး။အပိသက်ထင်းချွတ်တာကဇန်နဝါရီ9ရက်နေ့ကပါမြို့ကိုထင်းချွတ်နိုင်တဲ့အခြေအနေမှာတမိသားစုဝင်တွေကတော့လာရှုကိုပြေးတယ်ကြားတယ်လို့ဒေတာခန်တို့ကပြောပါတယ်။နောက်ပြီးတော့လူမှုကွန်ရက်ပေါ်မှာတရားနယ်တပ်ဖွဲ့ဝင်တွေကကိုခိုင်ဖြူဟာထဲကိုဝင်တဲ့တပ်မုံတွေနဲ့ထွက်ပေါ်နေပါတယ်။ကိုခိုင်မျိုးဟာလက်ရှိအချိန်မှာရှင်းလင်းရေးလုပ်ငန်းတွေလုပ်နေတယ်လို့ TNL ဘက်ကထုတ်ပြန်ပါတယ်။လက်ရှိကိုခိုင်မျိုးတွင်ဖုန်း internet line တွေပြတ်တောက်နေပြီးလာရှုဘက်ကဒေတာခန်တွေဟာတင်းချောင်းနေရပါတယ်။သတင်းချက်လက်တွေမရသေးတာကြောင့်ပြန်မလာနိုင်ကြသေးပဲကိုခိုင်မျိုးအနည်းဆုံးတင်းချောင်းနေသူတွေကတော့ပြန်လာနေတယ်လို့သိရပါတယ်။ဒေတာခန်တို့ပြောကြတော့တပ်ဖွဲ့ဝင်တွေကလမ်းမှာစစ်စည်းတင်းကြတာဘာတွေတော့မတွေ့ရပါဘူး။မျိုးဝင်ထွက်ခွင့်ပြုတဲ့သဘောပါ။ကိုခိုင်မျိုးကတော့ပြစီမှုတော့အနေပါလေလို့ဆိုပါတယ်ပြီးခဲ့တဲ့ရက်ပိုင်းကလည်းကိုကန့်ဒေတာမှရှိတဲ့လောက်ကန်မျိုးကို MNDA ကထိန်းချုပ်ပြီးဘုံမှုချုပ်6ဦးပေါ်ဝင်တားဆတ်ကလောက်ကန်တစ်ခုလုံးအဲ့ဒီမှာလက်လက်ချတဲ့အတွက်ကြောင့်တော်တော်လေးကိုပြဿနာတက်ခဲ့တယ်လို့သိရပါတယ်အဲ့ဒီဘုံမှုချုပ်6ဦးနဲ့လက်ရှိချိန်မှာ၎င်းတို့ကိုလာရှုမှစစ်ဆေးနေတယ်လို့သိရပါတယ်နောက်ပြီးတော့ကိုခန့်မျိုးမှလက်ရှိအချိန်မှာကိုခိုင်စစ်ဗျူဟာမြင်ကွင်းနဲ့အရာလက်လက်ခဲရဲ့အမြောင်အမြောင်ကိုလည်းတွေ့ရတယ်လို့သိရပါတယ်။ TNL ဘက်ကနယ်မြေရှင်းလင်းရမှာလက်လက်ခဲရဲ့အမြောင်အမြောင်ရရှိတယ်ဆိုပြီးထုတ်ပြန်ပါတယ်။ကိုခိုင်ကလက်ရှိအချိန်မှာတော့တကယ်တော့စခန်းကြီးတစ်ခုဖြစ်တယ်လို့ TNL ကထုတ်ပြန်ပါတယ်။အဲ့ဒီစခန်းကြီးဟာဗျူဟာမှုကိုယ်တိုင်အထိုင်ချတဲ့စခန်းကြီးလို့လည်းဆိုပါတယ်။တင်နယ်ဘက်ကကိုခိုင်မျိုးကို9မျိုးမျိုးဖြစ်ထင်းချုပ်ခဲ့ပြီးတောင်းဘလောက်ကိုပဲအုတ်ချုံခွင်းရဒေတာနမ်စန်နဲ့မန်တုံအပြင်နန်ခန့်နမတူမိုင်းလုံးနဲ့မိုင်းငေါတို့ကိုလက်ရှိချိန်မှာထင်းချုပ်ထားတယ်လို့သတင်းတွေရသိရပါတယ်